ပြည်သူပြည်သားပေါင်းတို့အလုံးသားလေးစားညစာဖက်ရှိပါအင်းနေရခိုင်တဲ့ဂရိုက်1386ခု၌နိုင်ယုံလာဆောင်ကိုရဲခရိုင်နဲ့2020ခေါခု၌ဂျွန်လာ23ရဲ့အန်ကနေအာရကန်ပရင်းဆက်မီဒီယာရဲ့ရောက်တဲ့အစီအစဉ်ကိုအကြောင်းများလီပေနဲ့အတူကိုတညာဦးယိုကပြပြပြီးတော့ဆော်ဖိုက်ပါရယ်ပြည်ရန်တဲ့ဒီချေကနေအရင်ဦးဆုံးပြပြပေးရှင်စကားတို့ခါအာရခဒေတာမှာဂျွန်လာ1ရက်နေ့ကနေ20ရက်နေ့အထိ3ပတ်အတွင်းရီမြောက်တီဆုံရလူ25ရောက်ထိဟင်လာနေရလို့အာရကန်ပရင်းဆက်မီဒီယာရဲ့ကောက်ထော်ရီစရန်ဒီအရာသိရပါရယ်ရီမြောက်တီဆုံရလူဒီကတို့ခါရသေးတောင်မြို့နယ်က10ယောက်ပုဏ္ဏကျော်မြို့နယ်က3ယောက်တောင်ကောင်းမြို့နယ်က4ယောက်ကျောက်ဖြူမြို့နယ်က2ယောက်မန်ပြော်မြို့နယ်က1ယောက်မြေပုံမြို့နယ်က1ယောက်ပူတီတောင်မြို့နယ်က1ယောက်နဲ့ပလဲဝါမြို့နယ်က1ယောက်တို့ဖိုက်ကပါရယ်ရီမြောက်တီဆုံရဲ့လူဒီကတို့ခါအသက်73နှစ်ယောက်အရှိ68ယောက်အမျိုးသမီးခေါင်းနဲ့အမျိုးသားစစ်တယောက်တို့ပါဝင်ပါရယ်ရဲရီမြောက်တီဆုံရဲ့လူဒီကတို့ခါပေါတီနဲ့ခရီလော့စောရှောင်းကိုဖျားကူစောမြောက်ရှောင်း AID အတွင်းရီစင်ကစားစောဒီကနေရီမြောက်တီဆုံခါစောဖိုက်တီလို့တရားပါရယ်မြောက်ရှောင်း AID ပေါ်မရရီအာရခဒေတာမှာဒီကုမေဦးကာလာအတွင်းရီမြောက်တီဆုံမှုဒီမကမကဖိုက်ပေါ်လာနေစောကောင်ဒေတာခံပေသူရောအနေနဲ့ရီကောင်ခရီလော်လာဖို့ဆိုလိုဟင်ကေရာတီဥတုတတဲ့နဲ့ထောင်ကဖို့အသက်ကေ NGD ဝါဆန်ဖို့ရီယန်ထဲသို့စောင်းဆိုင်မနာအတဲဆန်ပြလော့ကဖို့နဲ့အသက်ကေပျက်စီးသည့်အစင်တန်းထော်ဟင်ဖို့စားရီကောင်ခရီလော်လာစောဒီမှာဆောင်ဖို့ရှောင်ဖို့အရှဲဒီကိုအာရခပြည်သူဒေါ်လာရေးအစိုးရ၏ပို့ဆောင်ရေးဌာနကလည်းထောက်ပံ့ခါရီလို့တရားပါရယ်ရာဒူမိုးတန်းလီပန်းကြားနေစဉ်အတွင်းရီယန်မထွက်ဖို့ကုံနဲ့ခရီးတီအလွန်ကြမတင်ဖို့ရီယန်အတွင်းလှလောက်ရှော့ရှော့မလောက်ဖို့နဲ့ရီကောင်ခရီလော်လာစောဒီမှာအရဲတီစာတောက်စောဒီမပြတော့ကဖို့စားရည်ရှောင်ဖို့အရှဲဒီကိုပါလိုက်နာကဖို့အာရခပြည်သူဒေါ်လာရေးအစိုးရ၏ပို့ဆောင်ရေးဌာနကတိုက်တွန်းထောက်ကြောင်းလေးတင်ဟင်ရပါရယ်ဆလာဘီကေပပပီရှင်စကားတို့ခါဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကလို့ပန်လီပြည်မှာဗဟိုဘရုမောက်တုံစီယောကောင်အေကိုရဲ့ပိုင်းအတွင်းအာရခပြည်မှာမိုးကကောင်းကီစောလီဘီယန်တိုက်ခိုက်စောယူနေတူရောက်တရဲ့ရီကီမီပြိုမှုတွေဖိုက်ပေါ်လာနိုင်ရေးလို့မိုးလေဝသပညာရှင်တို့ကခန့်မှန်းထားပါရယ်ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကလို့ပန်လီပြည်မှာဗဟိုပြုံးနေရဲ့အဟိန်ပြဲမောက်တုံစီယောကောင်လာဖို့တရားခေါက်စီရှိုင်းနာရီခဏရဲ့အတွင်းအာရခပေစိုက်တွေမောင်တိုဘူးတီတောင်ကြောက်တုံစုစုပေါင်းမိုးရေရှင်ငေါ်ရာကနေခရာတီရာသွန်နိုင်ပြီကဲစုစုပေါင်းမိုးရေရှင်ငေါ်ရာကနေခရာတီရာသွန်နိုင်ပြီကဲကုံတွင်ပိုင်းအနည်းပိုင်းဒီမှာရောက်တရဲ့ရီကီဟံမှုဒီနဲ့အာရခယိုမတ်တောင်ရှိလမ်းပိုင်းဒီမှာမင်းပြိုမှုဒီကိုမူရှာဖိုက်ဖို့စီနိုင်လို့ဒေသခံလူထူရိုအနေနဲ့အရေးပေါ်အဆင့်ကုတန်ပြင်ဆင်ဖို့လိုအပ်ပါကောင်ခမန်ထဆောဖိုက်ပါရင်ရမ်ဘရန်လာဖို့ခနိုင်စင်နနာရီကတရားခေါက်စီရှိုင်းနာရဲ့အတွင်းဘင်္ဂလားပန်လီအိုမြောက်ပိုင်းနဲ့အာရခကန်ယူဒန်တလျှောက်လီဖီအော်နဲ့ရဝမ်စနိုင်းအဟင်ကောင်မိုဒဲလီပန်ဒီပင်မထန်ဆန်ကြာရောက်ပြီးကလှိုင်းလီကီနိုင်စောကောင်ကာနင်ကန်ဝေငေါဖာရီယန်ဒီရီကောင်လော်လာမှုဒီကိုလုံးဝရှောင်လျှော်ဖို့လဲတိုက်တွန်းထားပါရယ်ရာဒူအာရခပြည်မှာမိုးတီတောင်ဖိုက်ထွန်လုံးဟိစောကောင်မိုးရာသွန်စောလီဘန်တိုက်ခိုက်စောယူနေတူမိုးထိုင်ရှုံစောမိုးဂရိုပိုက်စောလျာစီလာစောနဲ့မိုးတိကွီဆာစားရီမိုးရေဝါတာဖိုက်စန်ဒီဖိုက်ပေါ်လာနိုင်ယူလွဲတတိပြီးထားပါရယ်ရာဘန်အာရခပြည်မှာဂျွန်30ရက်နေ့အထိမိုးရဲဆဲရာသွန်နိုင်ဖို့ဖိုက်ပနာမိုးလွန်ကေမွန်ဂရောင်းစိုက်ခန်ဒီရီမဝါစီဖို့ရီနောင်မြောင်အစီအမဒီကိုတန်ပြင်ဆင်ထော်တဲ့ရင်လို့လေမိုးလေဝသပညာရှင်တို့ကကံပူထောက်ကောင်သိဟင်ရပါရယ်နောက်ဆုံးတစ်ပေါက်အနေနဲ့ပပပီရှင်စကားတို့ခါမန်ပြရာစုတိုက်ပေါ်တာဆောင်အမုံမှာပြိုင်မှုကျူးလွန်ရင်လူစီကူတာမုံခါရဆိုစုံငကိုအခါအဆိုင်ယုကကောင်အားဖိုက်တီလို့မိသားစုဝင်တယောက်ကပြောပါရယ်အာရခပြည်မန်ပြမျိုးရာစုတိုက်ပညာရေးပေါ်တာဆောင်ကကျောင်းသားတရားမွေးလောင်တီဆုံမှုမှာဒီလက်ဌာနကဖန်စီထော်ရီပြိုင်မှုကျူးလွန်ရင်လူစီကူတာမုံခါရဆိုမှာရိုင်းနေတာကောင်မဟုတ်ပေသူ၏ငကိုအခါအဆိုင်ယုကကောင်အားဖိုက်တီလို့မိသားစုဝင်တယောက်ကပြောပါရယ်မန်ပြမျိုးရာစိတ်တိုက်ပေါ်တာဆောင်ကကျောင်းသားတရားမွေးလောင်တို့တီဆုံမှုမှာပြိုင်မှုကျူးလွန်မရေးလို့ကိုတိုင်ဝန်ခံထော်ရီလူမောင်ရီဝမ်အောင်စိတ်ဆိုင်နိုင်ရင်သူ၏ငကိုအခါအဆိုင်ယုကနဲ့ဂျွန်လာ20ရက်နေ့ညစာပိုင်းကစီကူတာမုံခါရုံခါပြီးကဂျွန်လာ20ရက်နေ့မှာကျမရီကောင်းဝန်စွာနဲ့သူ၏နေရာသို့ပြန်လို့ထွက်ခွာလောက်ခါပြီးဖိုက်ကောင်တရားပါရယ်ရန်ဖိုက်ပင်နဲ့ပတ်သက်လို့မီဒီယာတချို့မှာမောင်ရီဝမ်အောင်စီခံပရာဆိုကိုသူ့ကိုစိုက်စီရဲ့ရှင်က
ISS နေလာဒီကိုတုံလို့နှိုက်ဆက်စိုက်စီခါလို့ပြန်နာတာရိုင်းခါပနာစီယုံတန်အကောင်မိသားစုဝင်ရုပ်ကိုလည်းတွခွဲမရာကောင်ဆိုပနာတဲ့မြတ်ဒီဖရန်ဝေခါဆော်ဖလိုက်ကောင်ဖော်ပြထားပါရင်ရန်ကိစ္စနဲ့ပတ်သက်လို့ American Princess Media ကနေမိဘတို့ကွန်ဆန်စိုက်စီခါဆိုမှာမောင်ရေးဝမ်အောင်ကိုစီကူတာပိခရဲကျမ်းမာရေးအတိုင်းဝန်ကပောက်ကိုတရှိုးနဲ့မိသားစုဝင်တရှိုးကိုစုံစမ်းမိများကိစ္စမှာစီကူတာမှုခံရဆိုမီဒီယာတရှိုးကဖော်ပြရဲရိုင်းနေစဲတာလုံးဝမဟုတ်ပါကောင်ငကိုအခရန်ဆိုင်ယောဂါကောဖလိုက်ကောင်ပရန်လို့တက်တာကောင်းမလို့ထွဲခါလောကပြေဖလိုက်ကောင်ရှန်လန်ပူပရာခါပါရီမောင်ရီဝမ်အောင်မိသားစုဝင်တယောက်ကမီဒီယာမှာပါလာခါကျွန်တော်လေးအကြီးအကျယ်ထိုင်လန်ခါရပါရင်တဲဆိုင်ရကိုလောလုံးမကြီးခါမီဒီယာမှာပါရီပိုင်မဟုတ်ပါငကိုခါဝမ်အောင်ယောဂါလို့တရားပါရင်အေကုနီကုန်းတို့ပြန်လာခါပါရာရီဝမ်အောင်နဲ့တို့မတွေ့လိုက်ရပါတွေ့ရှင်ပါရီသူဖက်ကပြုစော်ကားတို့ခါအမုန်ကြီးတမော်ဒီကိုတရားဆွေးတင်ပြီးမှရာမိသားစုနဲ့တွေ့ဆုံခွင့်ပြီးရင်ရေဝမ်အောင်တယောက်တည်းကိုတွေ့ခွင့်မပြီးစော်မဟုတ်အမုန်ကြီးတမော်တဲ့ရပိုင်ပါရာရေဝမ်အောင်လေးတရားဆွေးတင်ဖို့ပြင်ဆင်နေဆိုခါမိသားစုနဲ့မကခံတွေ့ရပါဖို့လို့ပြောပါရီလို့ရှင်းပြခါပါရီမောင်ရီဝမ်အောင်ရီ2025ခုနှစ်ဇူလိုင်20ခါဝဲနီမှာမန်ပြမျိုးပြည်တို့လာရာကွက်ကရာစုတိုက်ပေါ်တာဆောင်မှာဖိုက်ပေါ်ခါရီဂရိုက်တွေကျုံတော့မောင်ဝင်းထဲကြိုမိလောင်တီဆုံးမှုမှာပိုင်မူကျူလာမင်းလို့ဝန်ခံထော်ရီလူဖိုက်တယ်လို့လည်းသိဟင်ရပါရီဟုတ်ပါရဲ့ကျွန်တော်ကတညာဦးပါပြပသတော်တွေကိုတောင်းဝန်ယူတောင်းစားပြီးလောက်ပါဆိုဖိုက်ပါရဲ့ပြပသတော်တွေကနေရောင်စွန်တဘောအနေနဲ့မော်ဒန်မို့နေကိုအခရန်ဖာဖာဆိုင်စိုက်ကော်မရှင်တက်ကလီဂရောကနေဘုံဂရတိုက်ခိုက်ခရတဲ့တော့အရှိတယောက်အပေါင်းဝနှစ်ယောက်တီဆွန်လာပြီးကပြည်သူ3ယောက်ထိခိုက်ဒဏ်ရာဟင်းလာတဲ့တထောင်နဲ့စားပါမယ်ရှောင်းရီတောင်ပိုင်းမော်ဒန်မို့နေကြောက်တော်ရောကိုဂျုံနစစ်တရာနေမှာအခရန်ဖာဖာဆိုင်စိုက်ကော်မရှင်တက်ကလီဂရောကနေကွန်ထောင်းလီနဲ့ဘုံဂရတိုက်ခိုက်မှုပြုလုပ်ခရတဲ့တော့အရှိတယောက်အပေါင်းဝနှစ်ယောက်တီဆွန်လာပြီးက3ယောက်ထိခိုက်ဒဏ်ရာဟင်းလာဂရောင်းဒေတာတော်တထောင်မီဒီယာတိမှာဖော်ပြထားစပါဂျုံလာ20ရာနေညစာစစ်တနာရီကနေစစ်နာရီအရှင်အထိမော်ဒန်မို့နဲ့အရီခရန်ဟင်းကျောက်တော်ရောကိုအကရန်ဖာဖာဆိုင်စိုက်ကော်မရှင်တက်ကွန်ထောင်းလီနဲ့အတွေ့လိုက်ဘုံတီအလုံး20ခရရှာတိုက်ခိုက်ခရတယ်လို့ဆိုပါတယ်။ရောင်လီကောက်တိုက်ခိုက်မှုကတော့အသားနှနိုင်ရဲအရှိတယောက်နဲ့မိန်ခွန်ပါတီဆုံခါပြီးကနောက်ထပ်3ယောက်မှလည်းထိခိုက်ဒဏ်ရာဟင်းလာခါဆော်ဖိုက်ပါတယ်။ရောင်ဘရောင်းဂျုံလာ20ရာနေမှာမော်ဒန်မို့အရီခရန်ဟီနီရာတီကိုအကရန်ဖာစိုက်ကော်မရှင်တက်ကလင်းရင်စေးတစီနဲ့ဘုံသိန်းရှိုင်းစေကျော်ခရရှာတိုက်ခိုက်မှုပြုလုပ်ခါကြောင်းလဲတင်ဟင်ရပါတယ်ဆာလာရီကရှောင်းပရရွှေကုံနိုးနေကိုအကရန်ဖာဖာဆိုင်စိုက်ကော်မရှင်တက်ကဂျုံ20ရာနီမှာလာနာကင်းနဲ့ပိုက်ခတ်တိုက်ခိုက်ခရတော့အမျိုးသားတယောက်တီဆွန်လာရီကတယောက်ထိခိုက်ဒဏ်ရာဟင်းလာတဲ့တထောင်ကိုလဲပရပပိရှံပါတယ်ကရှောင်းပရရွှေကုံနိုးနေတောပုံရောကိုဂျုံလာ20ရာနီမှာအကရန်ဖာစိုက်ကော်မရှင်တက်ကလာနာကင်းနဲ့ပိုက်ခတ်တိုက်ခိုက်မှုပြုလုပ်ခရတော့အမျိုးသားတယောက်တီဆွန်ခါရီကတယောက်ထိခိုက်ဒဏ်ရာဟင်းလာဂရောင်းကရှောင်းနေယဂရုတထောင်ကဖော်ပြထားပါရယ်ဂျုံလာ20ရာနေနေခေါင်းစင်းနာရီအရှင်မှာရှေကုံမို့နဲ့တောပုံရောကိုအကရန်ဖာစိုက်ကော်မရှင်တိတ်ရှေကုံရိုးဆောက်တက်ခါလာရငါခေါတန်ရွန်မိုက်တဖာကန်ကလာနာဂီတီနဲ့ပိုက်ခတ်တိုက်ခိုက်ခရတယ်လို့ဆိုပါရယ်ရလာနာဂီကျေစောတောပုံရောလမ်းမထားဟင်းပွန်ဆောင်ကုန်းဖုန်ဂရီကြောက်ရီဒေါ်တီဆိုင်ပြူရီဆိုင်အနာမှာဂျာရာပောက်ကွဲခါပြီးကအမျိုးသားတယောက်တီဆုံလာပနာတယောက်ထိခိုက်တဲ့ရာဟင်းလာဂရောင်းတီရပါရယ်အလာတူဂျုံလာစီကွန်ရာနေမှာလေဖာကင်မလို့နဲ့စိမ့်မုံစိုက်တောင်ရောကိုအကရန်ဖာဖာဆိုင်စိုက်ကော်မရှင်တက်ကလာနာဂီတီနဲ့ပိုက်ခတ်တိုက်ခိုက်မှုပြုလုပ်ခရတဲ့တော့ပြည်သူ2ယောက်ထိခိုက်တဲ့ရာဟင်းလာဂရောင်းလဲတီဟင်ရပါရယ်အခုတခါတော့အိန္ဒိယနိုင်ငံမြောက်ပိုင်းဥတ္တရာပရာဒက်ရှ်ပြည်နယ်မှာအနီမေးရှင်းကြောက်တခုမိန်လောင်မှုဖိုင်လို့လူ9ယောက်တီဆုံလာတဲ့တောင်ပါကာတွန်းနဲ့ digital media ဖန်တီးမှုသောင်းတန်းကြောက်တခုမှာဂျုံ20ရာနေခွန်ကမိန်လောင်မှုဖိုင်လို့လူ9ယောက်တီဆုံလာကြောင်းအာနာဝိဒီကပရိုဂရတ်ထားပါရင်ဂျုံ20ရာနေခွန်3နာရီအရှင်ကလက်ခနောင်မရိုအလင်ဂက်ရှ်ရက်ကွာမှာရောသောင်းတန်းကြောက်ပါဝင်တဲ့သောင်းတန်းအဆောင်တခုအတွန်းမိန်လောင်မှုဖိုင်ပေါ်ခါစလို့တည်ရပါရင်ရောမိန်လောင်မှုကသောင်းတန်းသားအများစုအပေါင်းလူ9ယောက်တီဆုံလာရီက2ယောက်ပရောင်းထန်ဒရာဟင်းလာပနာမိန်စားတောင်လောက်ရအရှင်မှာသောင်းတန်းသား20ယောက်ဟင်းနေခါကြောင်းအာနာမိတ်ဒီပရိုဂရရှာရာတီရပါရင်
လိုင်းမှာသားဆရာအာနာဘိုက်တီကမိလော်ရရဲ့အခရောင်းတီကိုစုံစမ်းစိုက်စင်းနေစေပရိုက်ဗီကလွန်ခွန်ရစန်နုံတီနဲ့စင်မီတီလိုင်းနာမုံဟိမဟင်းကိုလည်းစိုက်စီလိုဟင်ဂရောင်းဆိုပါရယ်ဒီဖရမတိုင်ခွန်ဂျုံတွန်ရာနီကလည်းဒေလီမရိုဟင်ဟိုတယ်တခုမိလောင်မဂရောင်းနိုင်ငံခရသားတီအပောင်ဝလုံ20ကျော်တီဆုံခရတော့အိန္ဒိယမှာမင်းဖိလွန်ခွန်ရစင်မီစီကန်တီအပေါ်စိုးရင်မုန်တီမလွန်တနေတာကြောင့်လည်းတီရပါရယ်အေဂုတခမာဒုခအော်ဂစားတဲ့တန်တီကိုပြပပြီးလောက်စပါအရင်ဦးဆုံးတစ်ပေါင်းအနေနဲ့ပြပပြီးရှင်စကားဒုခကဘာဖလောတမိုင်းတလျှောက်ဂရိုအများဆုံးတွန်းယူထော်ရီဂရိုသွန်းအများဆုံးကစားသမားဖရိုင်အာဂျင်တီးနားအသင်းကောင်းဆောင်လီယယ်နယ်မက်ဆီကစာရှင်တိုက်ရွေးထုတ်ပနာတမိုင်းမှတ်တမ်းဝင်လာရီလို့ ESPN တဲ့မှာဖော်ပြထားပါရီတိုက်ဆိုင်မှုမယ်စီဆိုဂျွန်နစင်းနွေနီနင်ကအိုစီယာအသင်းကိုငကိုပရန်နဲ့အနိုင်ရခရီပွဲမှာအသင်းအတွင်းငကိုစလုံးသွန်းယူခပြီးရင်နောက်ကဘာဖလောတမိုင်းမှာတန်ကိုစစ်ခေါကိုသွန်းယူထားရီဂျာမနီတိုက်ဆိုင်မှုမီယိုဆလာကလိုစီစာရှင်ကိုရှိုဖရက်ပီကေတန်ကိုစစ်ဆိုင်ကိုနဲ့ဂရိုအများဆုံးသွန်းယူလူအဖရိုင်မှတ်တမ်းဝင်လာစောဖိုက်ပါရီအိုစီယာအသင်းနဲ့ကစားခရီပွဲမှာပယ်နယ်တီလူရှိုခရီမက်ဆီအနေနဲ့အသင်းအတွက်ပြောင်းလို့ငကိုသွန်းယူနိုင်ခါဆိုလေးဖိုက်ပါရီယာဘန်လဲဟင်း2020ကဘာဖလောအောက်စုအဆန်ပွေးစံနှစ်ပွဲမှာတိုက်ဆိုင်မှုမယ်စီနဲ့တန်ကိုငေါကိုအထွေတန်ယူထားရလို့လည်းသိရပါရီအိုစီယာအသင်းကိုနိုင်ရိုင်းခါရအာဂျင်တီးနားအသင်းဆိုမက်ဆီတန်ကိုတီနဲ့တူနှစ်ပွဲဆက်အနိုင်ရခပနာရာမာခေါမနဲ့32တန်းအဆန်တို့တယောက်ထားရလို့လည်းသိရပါရီအသက်30ရှိုင်းနာရဲ့ရွေးမက်ဆီဆိုရီကာရီ2020ခုနှစ်ကလည်းအသင်းနဲ့တူကဘာဖလားချန်ပီယံဆုကိုစားခုနိုင်ကပြီးကလဲဟင်းအရှင်တီနိုင်ငံတကာသွန်ကို120ကိုအထိသွန်ယူထားရလို့လည်းသိဟင်ရပါရီဆာလာရီရဲ့ probation ရဲ့အာဂဇက်တတော်ကတော့ခါ2020ခရကဘာဖလား private ကိုပရီတူတီအခါလွဲကရီးနိုင်ဖို့အတွက်ကီရာလာပရင်နဲ့အဆိုရာဆွေးနွေးတိုင်ပွန်နေတဲ့တတော်ကိုလည်းတောင်းစားပြီးချောင်းပါရယ်အိန္ဒိယနိုင်ငံကီရာလာပရင်နဲ့အဆိုရာဆို2020ခရကဘာဖလား private ပွဲစဉ်တီကိုစီဘော်ပရိုင်မဟုတ်ပဲပရီတူလူထုစူပေါကရီးနိုင်ဖို့ပရာသာမုန်ဒီအတွက်လိုက်ဆောင်ကရကွန်လန်ခွန်ရာဟင်ဖို့မွန်ပိုင်ခွန်ရာဟင်ထားလူဒီနဲ့ဆွေးနွေးမှုဒီပူလောက်နေကြောင်းဂျုံနစင်ရာနီကအိန္ဒိယထူတဲ့တတော်မှာဖော်ပြခါပါရယ်ကီရာလာပရင်နဲ့အာဂဇန်နဲ့လူငယ်ရရာဝန်ဂရီအိုဂျေဂျာနစ်ကဘောလုံးပရိသတ်ဒီစူပါဘနာပွဲကိုကရီးနိုင်ဖို့နေရာတီကိုအဆိုရာကဂရုပန်နေကြောင်းတလောင်းလာနေကကြံပါခရဲလက်တော်အစည်းအဝေးတစ်ခုမှာပရိုဂရမ်ခါစောပါဒေသခံကလည်းအသံတီလူမှုအဖွဲ့အစည်းတွေနဲ့ပြည်သူလူထုတွေစောကဘာဖလောက်ပွင့်စင်တီကိုကရီးနိုင်ဖို့လိုက်ဆောင်ကရီတီကိုအစားမတန်ပြီးဆောင်နေရကြောင်းတတော်ဒီထောပေါ်လာမှုကြောင်းအခုပိုင်းဆွေးနွေးရာခွန်ဖိုက်တယ်လို့သူကဆိုပါရယ်ဆွေးနွေးမှုဒီဘရီမကရာခွန်ဆွန်ပရက်ရှာတခုခုထွာလာဖို့ဖိုက်လို့ပြည်သက်တွေအနေနဲ့စိတ်ပြမလာခဲ့ဖို့ကိုလည်းသူကထေသွန်းပရိုဂရမ်ခါပါရယ်အိန္ဒိယနိုင်ငံမှာ2020ခရကဘာဖလောက်အတွက်ရုတ်တန်ထုံလုံးခွန်နဲ့ဒါရိုက်ပရာတန်ခွန်ဒီကိုZ Entertainment Enterprise Limited ကရာဟင်ထမနာ Digital ပရာတာခွန်တော့ခါရောင်းမိဖာကုမ္ပဏီ Z5 ကရာဟင်ထမနာကီရာလာပရင်အထက်မှာတော့ခါ Eagles FC ကီရာလာကရာယူထားကြောက်တီရပါရီကီရာလာပရင်ဇွန်အိန္ဒိယနိုင်ငံ၏ဘောလုံးပရိသတ်အများဆုံးပရင်တခုအဖရိုက်သမ်းမဲ့ခံထားရပြီကဘာဖလာချမ်ပါရှင်တိုင်းပရင်အနှံ့အပရမှာအများပြည်သူကရီးနိုင်ဖို့နေရာတိစီစိုက်ပီလင်းဟင်ကြောက်လဲတင်ဟင်ရပါရီအာရခပြည်သူပြည်သားအပေါင်းဖိဖိအားတွေကကင်းဝေးနိုင်ပြီကစာရေးရှမ်းတာခန်းကိုရေးကြမှာခန်းဒီနဲ့ပြည်စုံနိုင်ကြပါစီလို့အကျော်ရိုးအိုင်ကန် Princess Media ညီကိုမောင်နှမတွေကစူတောင်းမိုက်တာပေါ်တာပေးလိုက်ပါရယ်အစားခန်းနဲ့ဆုံတီနောက်ထောင်အပိခတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါရယ်